အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီYouTube channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက် ဒီကဘာကိုဘလို့အကျိုးပြုမယ်ဒီလူသားတို့ငြိမ်ချမ်းဖို့ပါရမီတွေဖြည့်စွမ်းကြမယ်ပါရမီတွေဟာ